Tapi ku cecah bayi kening ku aja u dan sini bayi, eh lebih awal ke. โอเคเจ้าอูใจด่าตีเลยวะเนาะคุณเข้ากันเลยไม่เจ้าปุยเนี่ยมาปุ๋ยเนี่ยวะเนาะคุณที่เข้าเลยเจ้าไปดีๆเนี่ยวะเดี๋ยวชูก่อนเดี๋ยวสไปร์ที่ร้านอะไรก็สไปร์ก็มาพี่เราโจโจตีท้าดีฮะหนูแค่ในยะเราแกจะเนาะจะปุ๋ยยาท้าฮะจันนรุซ่าที่เราจีเทียมยาอีลาบิโออาบิเมลูที่แกมาเทท้าทำไมโอ้ลูกกุ้งจิ้วเซมอลได้แค่นี้ด้วยใช่ไหม ကျွန်တော်စင်ပေါ်မတက်ခင်မှာရန်လေးစိတ်လို့ရှာခဲ့ကြတယ်အဲ့မှာစင်သားလေးယောက်လေးယောက်လာကြရလို့ဂျီကိုတွေ့လိုက်ရတဲ့အချိန်မှာတကယ်ဝမ်းသာပီတီကဘလို့မှမလဲနိုင်ခဲ့ဘူးပေါ့နော်ဒါပေမဲ့ကောင်းဆုံးတက်နိုင်ဆုံးတော့ထင်ထားခဲ့ကြတယ်ဒါပေမဲ့ဟိုဖန်တွေအမှတ်တရစကားပြောတဲ့အချိန်မှာတော့ဘလို့မှမထင်လို့မရအောင်ပေါ့နော်ညောင်လုံးမူမီသွားကြရပေါ့နော်တကယ်လဲဝမ်းသာပီတီညိတ်ကြခဲ့က
စိန်နန်းတော်ရဲ့နေပြည်တော်မြို့စိန်ရှင်နာအထူးစေအောင်ပွဲကြီးကိုလာမယ့်မတ်လ၈ရက်နေ့မှ၁၂ရက်နေ့အထိနေပြည်တော်ဂျန်ရှင်စင်တာပရိုမိုးရှင်းအဲရီယာမှာ၅ရက်တန်တိုင်းစီကားသားများစွာကျင်းပသွားမှာဖြစ်ပါတယ်။ပရိုမိုးရှင်းလက်ဆောင်နေဖြင့်ရွှေကောင်စီကွင်း၊ရွှေလက်စော၊ရွှေကလေး၊ပလဲကျိုးနှင့်ငွေသားအံပေါင်းများစွာကိုဝယ်ယူတဲ့တန်ဖိုးအလိုက်လက်ဆောင်ပေးသွားမှာဖြစ်ပါတယ်။စီရောင်းပွဲတော်အထူးစီစဉ်အနေဖြင့်နောက်ဆုံးပေါ်စိန်ကဲဒီဇိုင်းအသစ်တွေကို 25% အထူးလျှော့ဈေးနဲ့ရောင်းချပေးမှာဖြစ်ပြီးစိန်နယ်များကိုအလဲ 0% ဖြင့်ဝန်ဆောင်မှုပေးသွားမှာဖြစ်ပါတယ်။ဒါ့အပြင်လာမယ့်၄လပိုင်းမှာဖွင့်လှစ်တော့မယ်ငွေသား3000ကျဆူကြီးကိုလည်းထက်စစ်ကတ်ထူနိုင်မှာဖြစ်လို့ယနာချစ်သူများကိုစိန်နန်းတော်ရဲ့နေပြည်တော်မြို့စိန်ရွှေတနာအထူးစေရောင်းပွဲကြီးကိုလောကလလုံးမခံပဲလာရအားပေးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်။ပြောလို့ရတာပေါ့ဒါကျွန်တော်ပေါ်ဝါအတွက်ဆိုလို့ရှိရင်ဒီလိုမျိုးခံစားချက်နဲ့ဒီလိုမျိုးပြည်သက်အားပေးမှုတွေကဒီလိုကလောက်တိများပြီးတော့ကလောက်တိချစ်ပေးကြရဲဆိုတာဒါပထမဆုံးမျက်မြင်ကိုတွေ့နဲ့ဒါမြင်တွေ့လိုက်ရတဲ့ပွဲလေးတစ်ခုဆိုရင်လည်းမမအောင်ပေါ့နော်အဲအကြောင်းတကယ်ကိုလည်းစိတ်လှုပ်ရှားခဲ့ပြီးတော့အခုချိန်ထိလည်းအဲ့ဒီဝန္ဒပီတီယာအခုချိန်ထိရှိနေတော့ပဲပေါ့နော်အများရန်လည်းရှိသွားမယ်ဒီအမှတ်တရကြီးကိုလည်းအများရန်ဆက်ရှိသွားမှာပါလို့ဟုတ်ကျွန်တော်တို့ကဒါဖန်မီတင်လောက်တာဒုတိယချိန်ပေါ့နော်ရှိမှလည်းဘတ်စတော့မှာတော့ဖန်မီတင်လောက်ခဲ့ဒါမဲ့ဖန်မီမှုကကြတော့အများကြီးအများကြီးပွာသွားတယ်ပေါ့နော်အဲ့လိုမျိုးခံစားရရဲ့အဲ့ဒီပရိသတ်ကဒီလောက်ချစ်နေပြီဆိုတာသိရတဲ့ခံစားချက်မှာကကျွန်တော်တို့အတွက်လည်းတာဝန်တစ်ခုထက်ရလိုက်တယ်လို့ခံစားရရဲ့သူတို့တော့ဟိုနောက်ထပ်ကောင်းတဲ့ဟိုကားကောင်းတကားပြီးဖို့တာဝန်တစ်ခုရှိသွားတယ်လို့ပေါ့နော်ကျွန်တော်တို့အဲ့လိုမျိုးတာဝန်ပြီးသွားတယ်လို့တော့ခံစားရတယ်။တို့တို့လည်းထပ်ကြိုးစားဖို့လည်းအားရဖြစ်ပါတယ်ဟုတ်။အဲ့တော့ဒါဒီနေ့မှာဆိုလို့ရှိရင်လက်ဆောင်ပစ္စည်းအများကြီးရနော်။တကယ်လုံးက surprise ရောဖြစ်ရလား။အာဖြစ်တာပေါ့နော်။ဖြစ်တယ်။ဖြစ်တယ်ဆိုတာလေအဓိက live ပုံမှာကျွန်တော်ဖက်ရတက်လောက်သွားသူ fan နေတင်တဲ့စာကြတော့လေတို့အားလို့မလာရဘူးလို့ဒီတရက်ဟိုကခွင့်မပေးဘူးလို့နော်။ခွင့်မပေးဘူးလို့မိဘကခွင့်မပေးဘူးလို့အဲ့လိုမျိုးတွေဟိုဟာဆိုရည်လောက်ကြီးလာမယ်လည်းမထင်ဘူးလောက်လောက်ဆောင်ရမယ်လို့လည်းမထင်ဘူးပေါ့နော်အဲလူနေတဲ့တရားလောက်ရှိရင်တော့မှဆိုပြီးတော့အဲ့လိုမျိုးအတွေ့ကတော့တကယ်ဖြစ်နေရဟုတ်မနက်ကကြီးပေါ့နော်အဲခုချိန်မှာမြင်လိုက်ရတဲ့မြင်မြင်ကိုတွေ့မှကြတော့အထင်အားနဲ့တခြားကြီးပဲဖြစ်ဖို့တရားတော်တော်ဝမ်းသာတယ်ခွဲစရာမလိုအောင် तू ကတခါရဲ့ဘာဘသူဘသူဘသူဆိုဘသူကပူရမယ်ထင်လဲအဲ့လိုတော့မရှိပါဘူးနှစ်ယောက်လုံးအတူတူချစ်ကြရဆိုတော့လေအာနှစ်ယောက်လုံးအတူတူပါပဲလို့ဟုတ်အများကြီးပြမန်းခဲ့ရကြော်ရည်လဲနဲ့တယ်ပြီးတော့အများကြီးရှေ့ဆက်စူးစမ်းသောဖို့ရည်လဲအများကြီးခွန်အားရရတယ်ပေါ့နော်ရှေ့လျှောက်လဲဒီကျွန်တော်တို့နှစ်ယောက်အတူတူဆက်ပြီးတော့ activities တွေအများကြီး project တွေအများကြီးဆက်လုပ်သွားဖို့ရှိတာဖြစ်တဲ့အတွက်ကြောင့်မလို့တကယ်ကိုလဲဝမ်းသာကုန်ယူပါတယ်လို့ဟုတ်ခုနကသူပြောသလိုပဲပေါ့နော်နောက်ထပ်အဲ့လိုမျိုးစူးစမ်းဖို့အတွက်အင်ခွန်အားရအများကြီးရတယ်အဲ့အတွက်လဲတကယ်ဝမ်းသာပါတယ်ဟုတ်အဲ့ဒါတော့လုံးဝတေးကြတာပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီဇကားတစ်ခုထွက်ပြီးပြီဆိုလို့ရှိရင်နောက်ထပ်ဇကားထပ်ရိုက်မယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ level တစ်ခုကိုပြန်ကျသွားတဲ့ပုံစံမျိုးမဖြစ်ဘဲနဲ့ကိုယ့် level တစ်ခုကိုပြန်တင်မဲ့ဇကားမျိုးပဲဖြစ်တင်တယ်ပေါ့နော်အဲ့တော့နောက်ထပ်ရိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့စူးစမ်းမှုကအခုထပ်ကိုပို့ပြီးတော့အားစိုက်သွားမယ်ဒီ trust ကဟိုကျွန်တော်တို့တင်းတစ်ခုလုံးကလည်းဒီ quality buy ရော lower ချက်တွေ buy ရောအခုဒီပကံ beginning မှာထပ်ပိုကောင်းတဲ့ quality မျိုးကိုရအောင်လို့အများကြီးလည်းစူးစမ်းသွားကြမယ်လို့လည်းကျွန်တော်တို့ဒါကတိပေးနိုင်တယ်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်လည်းဒီ character buy ရောကျွန်တော်တို့ဒီ
စားစားရရာအတွက်ကိုပေါ့နော်အများကြီးချူစားတော့မှာလို့အားလို့လည်းခရီးပေးပါတယ်ဗျ။ကြောက်လားဆိုတော့ကျွန်တော်ကြာစိတ်ထဲမှာပျော်နေရဆိုတော့အဲ့လိုမျိုးပေါ့နော်။ဒါမဲ့သူတို့ထိခိုက်သွားမှာဆိုရင်လည်းတယောက်နဲ့တယောက်ချိုးကြတိတ်ကြရင်လည်းပေါ့နော်။သူမင်းကလေးများတာဆိုတော့လေအဲ့လိုမျိုးထိခိုက်သွားမှာဆိုရင်လည်းဒါမဲ့ဆိုင်းတော်မှာနော်လက်တစ်ဖက်လက်တစ်ဖက်ရတယ်။ဒါတော့အနေနဲ့နာဝါရပေါ့နော်။ဟိုအရန်ချစ်ကြရဲ့အချိန်မှာသူတို့ဒီဒီအနီးကလေးမြင်ရတော့ဘောအရန်ချစ်ကြရဲ့အဲ့လိုမျိုးဆွဲချရတဲ့အချိန်မှာဟိုဒါပါပဲဖြစ်ကိုကိုကိုကဒီထက်အများကြီးတကယ်ပြောရပါဟိုဟိုအများကြီး service လေးပေးခြင်းလည်းပေါ့နော်ဒါမဲ့လည်းကျွန်တော်အချိန်တိုင်းတာနဲ့ရောပြီးတော့လူကြီးကန့်တက်ချက်တွေနဲ့ရောဖြစ်တဲ့အတွက်ကြောင့်မလို့သူတို့အနေနဲ့အများကြီးလွမ်းနေကြမယ်လို့ထင်တယ်ပေါ့နော်အဲ့အတွက်ကျဟိုလိုအပ်ချက်တွေရှိသွားရဆိုလို့ရှိရင်တောင်းပန်ပါတယ်လို့ဟုတ်အဲ့တော့ဒီညပစ္စည်းဖွင့်မဖို့အချိန်လောက်ပေါ့မလားညလုံးဖောက်မှာပေါ့ဆိုလည်းအဲအများကြီးပဲဆိုဘလို့ရေတယ်မစဉ်းစားထားသေးလဲကားနဲ့တေးကောင်းရမှာစာပြကူကြကြဗိုက်တာမင်12ချက်ဥတန်းစီလေးပါတယ်အဲ့ဒါလည်းပြရပါဦးနော်နော်ပါပါဘယ်လိုဟိုလေချက်ဥကြိုက်တာသိရပါတော့ခုတစ်ခါကလည်းအဲ့လိုမျိုးချက်ဥဘူးကြီးနဲ့မှပုံနေတယ်ပေါ့နော်ခုဒီတစ်ခါလည်းချက်ဥပန်းတန်းစီလေးနဲ့ပါဒီချက်ဥပန်းဘယ်ရဆပရိုက်ဖြစ်လာတာဆိုsurprise ကမဖြစ်တော့ဘူးကျိုတိထားတယ်ဒီဟာလူငယ်နှစ်ရက်လောက်ကကျွန်တော်တက်ဖို့များထားဆက်လာအဲ့တော့ happy အဝါစားမှာပါကြောက်လေအဲ तू ကတော့မစားနဲ့တော့တဲ့နှစ်ရက်ကျော်နေမှုလို့လေအဲ့အလားပဲပေါ့နော်အိမ်မှာဒီကြောက်ဘူးတွေမပုံသေးထားအောင်ပေါ့အရန်ချစ်ပေးကြတဲ့ fan လေးတွေကိုလေကျွန်တော်တို့ဒါကျေးဇူးတင်တာထက်တောင်မှတကယ်ကိုပိုတဲ့စကားရှိလို့ရှိရင်ပြောချင်တယ်ပေါ့နော်တကူတကမအားမလဲတဲ့အချိန်ကိုတို့ဒီလိုမျိုးအချိန်ပေးပြီးတော့လာပေးကြရတဲ့အတွက်ရပြလို့ရှိရင်မလာနိုင်ဘဲနဲ့တောင်မှ live ပေါ်မှာ live လေးတွေလွှင့်တာကိုကြည့်ပြီးတော့တို့ဟိုလာကြင်ကြရပေါ့နော်ဒါမှမဟုတ်လည်းမရောက်နိုင်ကြဘူးဒါမှမဟုတ် live ပေါ်မှာတော့အားပေးနေကြရတဲ့လူတွေအားလုံးကိုလည်းတကယ်ကျေးဇူးများကြီးလဲတင်တယ်ဒီနေ့ကိုချစ်တဲ့လူတွေပြောလို့ရှိရင်ဒီပကံ beginning တစ်ခွဲ trust ကိုတော့အများကြီး support ပြီးတော့ချစ်ပေးကြရတဲ့လူတွေအားလုံးကိုလည်းကျွန်တော်တို့အများကြီးဆက်ပြီးတော့တူဆက်ရှိသွားမယ်အများကြီးလည်းပူကြိုးစားသွားမယ်ဟို fan တွေအားပေးရဂျိုနဲ့တဲ့တရုတ်ဆောင်ကောင်တရုတ်အနေနဲ့လည်းဆက်လက်ရည်စည်သွားပါမယ်လို့ခရီးပေးပါတယ်ဟုတ်အဓိကပေါ့နော်ဒီလိုမျိုးဒီခုဆိုရင်ဒါအောက်မှာလည်းလက်ဆောင်ပစ္စည်းတွေမယူနိုင်လို့ထားရတဲ့အားတွေပေါ့ပြန်မှတဲနေတဲ့အားတွေရှယ်ဆိုတော့လေဒီလိုမျိုးလက်ဆောင်ပစ္စည်းအဲ့လိုမျိုးမတ်တဲ့ support မှမဟုတ်ဘူးပါသီးလားဟိုရှင်တွေကနေပြီးတော့ချစ်နေတာနဲ့ကျွန်တော်တို့အတွက်လေဟိုကြိုးစားဖို့အားတွေဖြစ်တယ်ပြီးတော့ကျွန်တော်လည်းနေရထိုင်ရအဲ့လိုမျိုး support ချစ်တယ်ဆိုရယ်စိတ်နဲ့နေရဆိုစိတ်ချမ်းသာတယ်အဲ့တော့လေရှင်တွေကပဲချစ်ချစ်အဲ့လိုမျိုးလုပ်ပြီးပဲချစ်ချစ်ပေါ့နော်ချစ်တာကျွန်တော်တို့ကိုဆက်ပြီးတော့လေဒီထက်ပိုပြီးတော့ချစ်ပြီးဖို့အတွက်တောင်းဆိုချင်ပါတယ်ဘလိုမျိုးချစ်ပြီးအားပေးကြတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ trust ဒီ page မှာလည်းကျွန်တော်တို့ရဲ့ activity တွေအများအားသွားနေမှာမဟုတ်လို့ trust page ကိုလည်း follow လုပ်ထားပါအဲ့မှာကျွန်တော်တို့ဆက်ပြီးတော့အများကြီး data shine နေတယ်အများကြီးရှိတော့ပါမယ်ဟုတ်တော့အဓိကတော့ဒီ trust ဆိုတာဒီမိဘနဲ့ ID writer ကြီးပေါ့နော်သူတို့နှစ်ယောက်ရဲ့ခါကသူတို့နှစ်ယောက်ရဲ့ကျေးဇူးကလည်းဘာမှပြောစရာမရှိဘူးပေါ့နော်သူတို့နှစ်ယောက်ကဒီလိုမျိုးစီစဉ်လို့ကျွန်တော်တို့တွေ data shine ဆိုတာလည်းဖြစ်လာတယ်မနီရှန်ဝလာပြီးလို့ရှိရင်ပကံဒီနေ့ပြီးတော့ခြားဒီနေ့တို့ပဲကာရီတာရဲ့စကားရေကောင်မှာသူတို့မိဘနှစ်ယောက်ရဲ့ဟိုစီစဉ်မှုအောက်ကနေပြီးတော့ဝေးဖွာလာခဲ့ရတဲ့ကာရီတာရဲ့လူငယ်လူကြီးဖြစ်တဲ့အတွက်ကြောင့်မလို့မိဘနှစ်ယောက်ကိုလည်းအတိုင်းအဆမ်းကြီးကျေးဇူးများတင်ပါတယ်။ဟုတ်ပါတယ်။ဒါလို့လည်းဆိုဒီ trust ကပေါ့နော်ကျွန်တော်တို့ဒီတက်သစ္စာတကယ်ဟိုဟာလူပညာကိုယူတုပ်ပြီးတော့တကယ်စိတ်ဝင်စားတဲ့ဒီလူငယ်လေးတွေကိုပေါ့နော်တကယ်ပြင်အောင်မြောက်ပေးနေတဲ့နေရာလည်းဖြစ်တယ်။ပြောလို့ရှိရင်ကျွန်တော်တို့ဒီပကံ beginning series လေးမှာဆိုလို့ရှိရင်လည်းကျွန်တော်တို့တွေကိုတကယ်ကိုဟိုတန်ဖိုးရှိတဲ့ character လေးတွေပေါ့နော်မွေးထုတ်ပေးလိုက်ပြီးသူတို့ကမွေးထုတ်ပေးလိုက်ပြီးကျွန်တော်တို့လည်းဒီ character လေးတွေကိုတန်ဖိုးထားပြီးတော့အများကြီးလဲဆက်ပြီးတော့ဟိုတန်ဖိုးထားပြီးတော့လည်းစူးစမ်းတော့ပါမယ်လို့ပြီးတော့ဒီပကံ beginning လေးကို season ပြီးတော့ဟိုရိုက်ကူးပေးခဲ့တဲ့အတွက်ရောပြီးတော့ခုလိုမျိုးအချိန်ထိပါနော်ကျွန်တော်မိသားစုဝင်တွေလိုမျိုးနည်းနည်းတွေ့ရှိပေးတဲ့အတွက်လည်းမိဘရောဒါသားရောဒီကနေ့ပြီးတော့ကျေးဇူးတင်စကားပြောချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ပါပါ